ဒါဆိုလို့ရှိရင်ပေါ့နော်အခုလက်ရှိမှာရောပေါ့နော်အခုလက်ရှိအခြေအနေမှာရော organization တွေကဘာတွေအခုမဖြစ်မနေချိန်ဖို့လိုနေပြီလဲပေါ့ဘလို့အကြောင်းရင်းတွေအကြောင်းအလိုချိန်ဖို့လိုနေရလဲပေါ့နော်အခုဆိုရင်အခုနှစ်ပိုင်းနေမှာဆိုရင်ကျမတို့ AI တို့ဘာလို့ဆိုရင်လဲဒါအရင်ဘာဖြစ်လာကြတုံးများလာကြပြီပေါ့နော်ဆိုတော့ဒါဆိုရင်အခု organization တွေမှာရောလက်ရှိဘာတွေချိန်ဖို့လိုနေတယ်လဲဘလို့ချက်တွေအကြောင်းမလို့ချိန်ရတယ်လဲဆိုတာလေးလည်းသိချင်ပါတယ်ရှင်အခုခေတ်ကအလုံးမြော်ဝါထင်ထင်မြင်နေတာကတော့အပြောင်းလဲတွေအရမ်းမြန်တာပေါ့နော်အပြောင်းလဲအရမ်းမြန်တော့ဒီအပြောင်းလဲမှာကျမတို့က survival ဖြစ်ဖို့ဆက်လက်ရှင်သန်နေဖို့အတွက်เนาะနောက်ပြီးရင်အောင်မြင်ဖို့အတွက်အောင်မြင်မှုကိုလည်းရည်ချေထိန်းဖို့เนาะအဲ့ဒါမျိုးတွေလှုပ်ချင်နေဆိုရင် तू ကပတ်ဝန်းကျင်အခြေအနေနဲ့လာရောညီထွေပြောင်းလဲရတာရှိ changes တွေပေါ့changes တွေလိုက်လာအဲ့တော့ဘာတွေပြောင်းလဲအခုအဆုံးအပြောသလို AI တွေသုံးလာတယ်ဆိုတော့အဲဒါတွေကိုလည်းအဲဆရာကြီးလည်းပြောပါတယ်เนาะ marketing ကလည်းသုံးတယ် HR လည်းသုံးတယ် finance အဆုံးပေါ့အဲ့တော့ digitalization တွေเนาะကျမတို့မျိုးစုံပဲ software တွေအစ်စ်တွေပေါ်တယ်ဒါတွေကိုသုံးတက်လာအောင်လုပ်ရတယ်အဲ့တော့ဟို changes တွေကိုဟိုပြောမယ်ဆိုရင် technology change လောက်တာတွေအများကြီးတွေ့ရတယ်အရင်ခက်က manual ကနေပြီးတော့အခုဟလာဒီ software တွေနော် automation တွေငါအရန်ကိုလာတယ်အခုခက်ကြတော့ AI အထိပါရောက်လာတယ်နော် change ကဒါရှိနောက်တစ်ခါကြတော့အဲ့ဒီအပြောင်းလဲနေဆက်ဆက်တော့ဘာလုပ်လာလဲဆိုတော့စီးပွားရေးတွေကအခြေအနေကောင်းတဲ့ခါကြတော့လေ business ကို expand လုပ်တာပေါ့အခြေအနေမကောင်းတဲ့အချိန်ကြတော့လေစီးပွားရေးလုပ်ငန်းမှမရှိဘူးဆိုရင်လေလုပ်ငန်းကိုချုံရတာပေါ့နော်အဲ့ဒီခါကျတော့ဘာလို့လာထိလဲဆိုတော့ structure ကိုလာထိဖွဲ့စည်းပုံတွေတိုးချဲ့ရတာတွေရှိတတ်တယ်ဖွဲ့စည်းပုံတွေကိုပြန်ချုံရတာတွေရှိတယ်เนาะအဲ့လို structure ကိုပြောင်းလိုက်တဲ့အခါဘာလာထိပြန်လဲဆိုတော့လူဦးရေကိုထိပြန်အောင်เนาะအဲ့တော့ဝန်ထမ်းဦးရေကိုအရန်အောင်မြင်နေတဲ့အချိန်ဆိုရင်လူဦးရေနဲ့ချဲ့ပြီးတော့ဟလာလူတွေများများနဲ့ခတ်မလားဒါမှမဟုတ်ရင်လည်းအကုန်လုံးကိုဟလာautomation နေနဲ့သွားမလားအဲအချိန်နေမကောင်းလို့ချုပ်မယ်ဆိုလူကလျှော့ရတော့အဲ့တော့ restructuring ဆိုတာရှိလာရင်เนาะဘာတွေဖြစ်လာလဲဆိုရင် delayering ဆိုတဲ့ရာထူးအဆင့်လျှော့ချတာတို့ retrenchment ဆိုတဲ့ဟုတ်လားလူဦးရေတွေလျှော့ချရတာတို့ဒီ change တွေဖြစ်လာတယ်အဲ့တော့ business strategy တွေလည်းပြောင်းတယ်အရင်ခေတ်တုန်းကကျမတို့ဒီစီးပွားရေးအခြေအနေကောင်းကင်တုန်းကတော့တကယ့်ကို quality ကောင်းကောင်းဈေးကြီးကြီး hotel တွေဆိုလဲ service မှာတကယ်ကို excellent customer delighted ဖြစ်မဲ့ service တွေအရန်ပေးသလိုလေချောင်းလိုင်းတွေဆိုရင်လည်းလေရင်ကြီးကြီးဇိမ်ခံခုံကြီးနဲ့ဟာလာအစားတောက်ရှယ်ကျွေးရာနေအခုကျမတို့ကိုယ်တိုင်တောင်စီးရတဲ့ budget တဲ့ airline တွေဆိုတာဟာလာခုံလေးတွေကသေးတော့ဝိုင်းတောင်နော်ဟိုကြက်နေမဲ့သဘောရှိတယ်ပေါင်ချိန်နဲ့လျှော့ထားပြီးတော့နောက်ဆုံးကိုပါဝရင်ကိုပါဖိုင်းချမဲ့သဘောရှိတာနော်အဲ့တော့သူတို့လည်း business အခြေအနေက change တာပေါ့နော်အဲ့တော့ strategy တွေသူတို့ change တယ်လုပ်ငန်းတွေကို merger တို့ acquisition တို့ဟုတ်လားဒါကလုပ်ငန်းအောင်မြင်တဲ့အချိန်တွေမှာရောအဆင်မပြေနဲ့လုပ်တယ် delta တို့ဘာလို့ဆိုရင်အကြီးအကျယ်ထိခိုက်နေတဲ့အချိန်မှာတော့ northwest နဲ့တော့ပေါင်းတာနောက်ဆုံး northwest ကိုသူဝယ်ပလိုက်တာအဲ့တော့ northwest ဆာတော့မရှိတော့ဘူး southwest တော့အခုချိန်ထိရှိတော့အဲ့ကျမတို့က survival အတွက်ဆိုရင် strategy တွေပြောင်းတယ်။နောက် structure တွေပြောင်းတယ်။ technology တွေပြောင်းတယ်။နောက်ပြီးရင်ကျမတို့ HR practices တွေလိုက်ပြောင်းရတယ်။နော် base key အစားပြောင်းရတာမျိုးတွေပေါ့နော်။အဲ့တော့အကုန်ပြောင်းတယ်။အဲ့တော့လူတယောက်မှလိုအပ်တဲ့ဒီအရည်အသွေးအစားပြောင်းလာတဲ့ခါကျတော့ဒါတွေကိုရအောင်သင်ပုံသင်နည်းတွေဒါ learning နေရာအစားကျမတို့ပြောင်းတယ်။အဲ့တော့အဖွဲ့အစည်းတွေကအများကြီးပဲပြောင်းကုန်ကြတာအခုလက်တလောလေးမြန်မာနိုင်ငံမှာကြားနေမြင်နေရမယ်ထင်တယ်ဒီနိုင်ငံရေးစီးပွားရေးဟုတ်လားအခြေအနေတွေဥပဒေအခြေအနေတွေကြောင့် environment မှာအပြောင်းလဲတွေကနည်းနည်းရိုက်ချက်ပြင်းလာတဲ့အခါမှာအဖွဲ့အစည်းတွေလည်းသူတို့အတွက် survival အတွက်အမျိုးမျိုးပြောင်းတယ်နောက်ဆုံးဒီကနေထွက်သွားတဲ့လူတောင်ရှိတယ်အဖွဲ့အစည်းတွေကเนาะဒီကနေထွက်သွားမယ်အခြေအနေကောင်းမှပြန်လာမယ်ဆိုတဲ့ဟာမျိုးနောက်တချို့ကြတော့အဲချုံလိုက်တာပေါ့ချုံပြီးတော့သွားတယ်เนาะ
ဲ့လိုမျိုးပေါ့လေအဲ့တော့အပြောင်းလဲတွေကတော့အဆုံရှိပါလေเนาะဒါတွေကိုတော့အာမြင်နေမြင်နေရတယ်ပေါ့လက်တွေ့လည်းလုံးနေတဲ့လူတွေလည်းရှိတယ်အပြောင်းလဲတွေကိုဘယ်လိုတွေ့ကြုံခံစားနေရလဲချိန်တချိန်ပြောသွားရတဲ့အထဲမှာပေါ့เนาะဒီလုပ်ငန်းရ survival ဖြစ်ဖို့ရန်အတွက်အခြေအနေအကြောင်းမို့ဝန်ထမ်းတွေကိုရှင်းချရတယ်ဆိုတာမျိုးရှိတယ်ပေါ့เนาะအဲ့တော့အဲ့လိုမျိုးရှင်းချတဲ့အခါမှာပေါ့เนาะဟိုဆရာကြီးနေနဲ့ရောအဲဒီလို case လေးတွေဖြစ်တာမျိုးဟိုဖြစ်ရှင်းပေးကြရမျိုးရှိပါသလားရှင်အကြောင်းမျိုးကြောင့်ပေါ့ဗျာလုပ်ငန်းဝင်ရနေပြီးတော့ရစေခါနာအထုတ်ခါနာကိုယ့်အကိုထွက်တာဒီလိုအကြောင်းအရာတွေရှိတယ်အထူးသဖြင့်တော့အခုဒီသူနှစ်ပဲကိစ္စကတော့ရစဲတာတို့ထုတ်တာတို့ကပတ်သက်တယ်ပေါ့ကြီးဆိုတော့ तू ကဥပဒေတစ်ခုနဲ့ကျွန်တော်တို့လုံးကြရတယ်ဗျအခွင့်အရေးဆိုင်ရာဆိုတဲ့အကြောင်းပေါ့ဗျာအခွင့်အရေးဆိုင်ရာအငြင်းပွားမှုဆိုတဲ့အကြောင်းနေကျွန်တော်တို့ကအလောက်ကန်တဲ့ကြွန့်ကျင်ဖွံ့ဖြိုးမှုတိုးတရေးဥပဒေအဲ့အရိဥပဒေမှာပါတဲ့အကြောင်းအရာတွေကိုပြီးပြီးတော့ကျွန်တော်တို့လုပ်ရတယ်။အဲ့ဒီဘက်ကနော်ကျွန်တော်အခွင့်အရေးမဟုတ်ဘဲနဲ့အကျိုးစီးပွားဆိုတဲ့အငြင်းပွားမှုဆိုတာလည်းရှိတယ်။အဲ့တော့အဲ့ဒါနဲ့လည်းကျွန်တော်တို့ကဖြေရှင်းရတယ်။အဲ့ဒါတော့အလုံးမရေးအငြင်းပွားမှုဖြေရှင်းဥပဒေမှာပါပါတယ်။နော်အဲ့တော့ဒီနှစ်ခုပါကျွန်တော်တို့ကအခွင့်အရေးဆိုတာသိရင်ကျန်တာကိုစဉ်းစားကြရမလိုဘူး sorry အခွင့်အရေးဆိုတာကိုသိလို့ရှိရင်ဟုတ်တယ်အကျိုးစီးပွားဆိုတာဘာလဲဆိုတာကျွန်တော်စဉ်းစားကြရမလိုဘူးအခွင့်အရေးဆိုတာကအလုံးမအေးကအငြင်းပွားမှုဖြေရှင်းဥပဒေမှာပြောထားတဲ့အကြောင်းဒီစာအုပ်မှာပါတဲ့အကြောင်းအရာတွေမှာလွဲလို့ကျန်တဲ့အလုံးမဥပဒေအားလုံးမှာပါတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့အငြင်းပွားတာဆိုလို့ရှိရင်အဲ့ဒါအခွင့်အရေးပဲဥပဒေမှာပါတာဆိုရင်အခွင့်အရေးပဲဥပဒေမှာမပါတာဆိုရင်အကျိုးစီးပွားပဲအဲဒီလိုနဲ့ကျွန်တော်တို့ခွဲခြားပြီးတော့ပေါ့လေအဲဆောင်ရွက်တယ်ပေါ့ဆောင်ရွက်တဲ့အခါမှာကျွန်တော်တို့လက်တလို့တော့ဒါခေါ်ပြည်အခွင့်အရေးနဲ့ပတ်သက်ပြီးတော့တည်တည်ချာချာလုံနိုင်တဲ့အနေထားမရှိဘူးလုတ်ပယ်ခွေပေးထားရတဲ့နဲ့မလုတ်ကြသေးတဲ့သဘောဖြစ်ဒီအခွေရေးဆိုတဲ့ငင်းပွားမှုဆိုတာကဒီပြီးခဲ့တဲ့ကျွန်တော်တို့16ခုနှစ်ဂျော်လာလာလောက်မှာကျွန်တော်ငင်းပွားမှုဥပဒေကိုပြင်တယ်ပြင်တော့အရင်တော့ရှိတယ်ကျွန်တော်တို့နော်သူကြီးငင်းပွားမှုနဲ့အများငင်းပွားမှုဆိုတဲ့နေရာမှာအဲဒီလိုထပ်ပြီးတော့ပေါ်လာတာဖြစ်ဆိုတော့ကျွန်တော် EC ကိုစဉ်းစားမယ်ဆိုရင် EC ဒီအလောက်ကနေကြွန့်ကျင်ဖွံ့ဖြိုးမှုတိုးတက်ဥပဒေမှာပြောထားတဲ့ပုံမှန်900ကျွန်တော်တို့ကချုပ်ကြတာဆိုတော့အဲ့ဒီဥပဒေရပြောထားလို့ကျွန်တော်တို့လောက်တာဖြစ်တဲ့ကြောင့်ဘုလို့ဒီဥပဒေရလောက်တာဒီဥပဒေမှာပါတဲ့ကိစ္စဒါလည်းတစ်ချက်ကျွန်တော်တို့ရတယ်နောက်တစ်ချက်ကကျွန်တော်တို့ကိုယ်တိုင်ချုပ်ဆိုနေကြတဲ့ဟော EC ပါအဲ့ဒီမဟုတ်ဖြစ်လာရင်ဘယ်လိုလုပ်ကြမလဲဆိုတဲ့ဥစ္စာပါသူကလမ်းတစ်လမ်းပေးတယ်ဒီရင်ကြည့်ပါတဲ့မပြေလည်လို့ရှိရင်အငင်းပွားမှုဥပဒေမှာပါတဲ့အတိုင်းလုပ်ပေးပါတဲ့သို့တော့အဲ့ဒီပါတဲ့အတိုင်းလုပ်ပေးပါဆိုတာကိုမလုပ်ဘူးသက်ဆိုင်ရအဖွဲ့စည်းရအဲ့သူကဘာလုပ်လဲဆိုရင်ကဲငါတို့ညှိပေးတာမရဘူးဟာအဲ့ဒီအဖွဲ့စီကသူနဲ့ညှိရမှာမဟုတ်ဘူးလှုပ်ရှင်လုံကမားပဲသူကသူညှိရမှာနော်သို့တော့လှုပ်ရှင်ကမားကိုသူရှေ့ခေါ်ပြီးတော့ကဲညှိကြဆိုပြောသူကသူညှိပေးသလိုလိုနဲ့လှုပ်တာအဲ့ဒီဘာလဲတစ်ချက်အဲ့လိုနဲ့မပြေလည်ဘူးဆိုရင်သွားမင်းမမတရားရုံးမှာတရားဆိုတော့ဒီလိုလှုပ်တယ်အဲ့တော့အဲ့ဒါတဲ့ပတ်သက်လို့ဘယ်လိုမှကြည်စားစရာမရှိဘူးအခုချိန်ရှိလဲအဲ့ဒီရုံးကတချို့โอ้ลุกแต่ไก่ได้หลูดิพูดด้วยงาတို့อ่ะณีเทศตบะจูจูบร้อมมาไม่ทวยหูแหละดูပြောတာพออปออ่ะเราก็บ้ามาไม่ลุกไข่น่ะงาแล้วบ้าไม่ลุกรู้สุดในตบอพอเปียด่าล่ะเออซ้อซ้อก็ပြောดิเราတို့ดิลุกสอบเจ็ดตะคู่ลุกผู้ตีนหมดสุดในกิจสารตลอดโหแค่
အဲ့ဒီလိုနဲ့အခုရတ္တိပေါ့ဗျာအဲ့ဒီ EC ရှိတဲ့လူတွေဗတရားအလုပ်ထုတ်ခိုင်းနောက်တစ်ခုကကျွန်တော်တို့အကြောင်းအကြောင်းကြောင့်မဟုတ်လို့လုပ်ငန်းနေရက်ဆဲသွားမယ်လူအရာလျှော့မယ်အဲ့အဲ့ဒီခါမျိုးပဲနောက်တစ်ခုကတော့ဒီလုပ်နေတဲ့လုပ်ငန်းကြီးလုပ်ပါမယ်ဆိုတဲ့ကာလကုံဆုံးသွားရင်ကြိုပြီးတော့ကုံဆုံးသွားရင်ပေါ့လေနောက်ဥမာငါโอ้ลงงานရှင်อ่ะตุ๊บะงานนี่ลงไปแล้วกาวเน่ရှိတယ်เลเล่เนี่ย तू อ่ะเป็ดตัวได้ဆိုရင်အဲ့ဒီခါဒီ3ချက်မှာ तू อ่ะအလုံးသမားကို damage ပေးရမယ်ဆိုတော့အမိစာမျိုးဝန်ကြီးဌာနထုတ်နိုင်တယ်လို့ပြောတယ်ဝန်ကြီးဌာနလည်းထုတ်ထားတယ်အမိကျော်စာအမှတ်84 2015ဆိုပြီးထုတ်ထားเนาะအဲ့ဒါဒီဘက်ကဖြည့်ရှင်းနေတစ်ခုပေါ့ဒါ let it oh,လက်ရှိမှာတော့လက်မလုံနိုင်တဲ့အခြေအနေပေါ့ဗျာဥပဒေပြဋ္ဌာန်းချင်းရှိပြင်ပဲလို့စောစောပြောစောပွဲလုပ်ပြီးတော့ပြတ်ပြတ်သွားတာပြတ်သွားတာအဲကျန်တာကတော့အငြင်းပွားမှုဖြစ်ရှင်ဥပဒေနဲ့ကျွန်တော်တို့ဆောင်ရွက်တဲ့အခါကြာလို့ရှိရေကျွန်တော်တို့မြို့နယ်ညှိနှိုင်းဖြံပြေးရေးအဖွဲ့ဆိုတာရှိအဲ့ဒီမှာညှိရတယ်အဲ့ဒီမှာညှိရအဲ့ဒီမှာညှိတဲ့အခါကျတော့အများဆုံး3ရက်ပဲဘကေတေ3ရက်ဒါပဲပြောတယ်ဒါပေမဲ့လက်ရှိကတော့ဒီတစ်ပတ်ချိန်တယ်နောက်တစ်ပတ်ချိန်တယ်နောက်တစ်ပတ်ချိန်တယ်အဲ့လိုလည်းဖြစ်ချင်းဖြစ်သွားတယ်ပေါ့ဗျာအထားပါတော့ဆိုတော့အဲ့ဒီကညှိလို့မရဘူးဆိုတော့ဒီ consolation power ရှိတဲ့လူသည်ကျွန်တော်တို့ရသက်ကြီးရဆိုရင်နော် तू ကပြည်သူဝန်ထမ်းပြည်သူဝန်ထမ်းဆိုတော့ तू ကလူတွေကိုလာဖို့ခေါ်နိုင်တယ်စစ်မေးနိုင်တယ်ဘယ်ဒီဥစ္စာမှန်တယ်မလားမှန်ရင်လည်းမှတ်ထိုးဒါတွေအကုန်သူလုံနိုင်တာအဲ့လိုလုံနိုင်ပေမဲ့လို့ဒီ consolation power ရှိတဲ့လူကအခုလုံနေတဲ့စနစ်ကဒါသူ့ဘာသူတော့ဟို well predicts ဖြစ်ပေမဲ့လို့အလုပ်တော့လုံနေကြရတယ်ပေါ့ဗျာဘယ်လိုလုံကြလဲဆိုလို့ရှိမင်းတို့ညှိကြအဲဒီလိုတက်လုံတာရှိတယ်နောက်တစ်ခါ tripartite အစိုးရလုံအဒီဒီဒီ၄ပါးလုံပါဆိုတာဆိုအပ်ဌာနလူကအဲ့ဒီပါဒီညှိပင်းပဲအဖွဲလေးမှာသူကခေါင်းဆောင်လုပ်ရတယ်အဲပြီးတော့အလုံးမကိုယ်စလဲပါမယ်အလုံးချင်းကိုယ်စလဲပါမယ်ဒီ၃ယောက်ကနေပြီးတော့သူ့မှာ consolidation power ရှိတဲ့ကြောင့်ဘလို့သူကညှိပေးရမှာဥဆောင်ပြီးတော့ညှိပေးရမှာသို့တော့အခုကျတော့ဥဆောင်တာကမင်းတို့ညှိလိုက်လေဆိုတတိယပြည်ဟိုဘာခေါ်ပလဲမကန်နဲ့နီးလည်းမဟုတ်ဘူးပေါ့လေဒါပေမဲ့အဲ့လိုခြေသုံးနေတယ်ရှိတယ်အဲအဲ့ဒီလိုနဲ့အဲ့ဒီကြည့်လို့မပြေလေလို့ခုံသားရီအဖွဲကိုတက်သွားပြီဆိုလို့ရှိရင်အခုံသားရီအဖွဲကပူဆုံးသူကကြီးလဲရပါအာဒါစောစောပြောတဲ့အခွေရေးလားအခွေရေးမဟုတ်ဘူးလားအခွေရေးဆိုရင် तू ကဒါလုတ်ပိုက်ခွင့်မရှိဘူးမရှိတဲ့တကြောင်မလို့ तू ကအောက်ကိုပြန်ချရုံးနဲ့ညီနဲ့ဖြန်ပြေးအဖွဲကိုပြန်ပေးလဲရမယ်မင်းမဲလုတ်လိုက်တော့ဒါမင်းနဲ့ပဲဆိုင်တဲ့လုံစသည်ဖြစ်ပြီကြောက်ပြီဒါပဲအဲ့ဒီလိုအမှုကိုလည်းခုံသားရီကောင်စီကစစ်ဆေးခဲ့တာတွေရှိတယ်။အဲဘယ်လိုပဲဖြစ်ဖြစ်အဲ့လိုစစ်တဲ့အခါပါတော့စစ်ကြဖို့လေ။အဲစစ်တဲ့အခါပါဒီစစ်တဲ့ဒီလန်းကတရားရုံးဒီလန်းသဘောမျိုးရှိတယ်ဗျ။အတိုက်ခါနဲ့လူကိုအရင်စစ်မယ်။ပြီးတော့ပါတိုက်တဲ့လူကိုဘယ်ပါပြောစရာရှိပြလဲအခုပြောသွားပြီ။အဲဒီလိုအဲ့တော့အခုပြောကြပါရှိဘူးဆိုလို့ရှိရင်ယောကအဖွဲ့အနေမေးကြရှိလားမေးပြဒီလိုပြီးမှဆုတ်ပြအခုကတော့တခါလေးနှစ်ယောက်ထဲနဲ့စစ်ချင်းစစ်လိုက်တယ်သူလည်း၃ယောက်နဲ့ပဲစစ်ရတာအစိုးရကိုယ်စားလှယ်ကအကြီးပေါ့လေဥက္ကဋ္ဌပေါ့အလုပ်သမားကိုယ်စားလှယ်အလုပ်ရှင်ကိုယ်စားလှယ်အဲဒီ၃ယောက်ကနေစစ်ရဟုတ်ကဲအဲ့တော့ကျွန်တော်တို့တစ်သက်လေးတော့ကြာပါဟုတ်ကဲ့အဲ2019တော့ကကျွန်တော်တို့ဒီခုံမာရီအဖွဲ့ကတိုက်ခုံမာရီအဖွဲ့ကဆုံးပြတ်ချက်ချနိုင်တဲ့ပါဝါပြောင်းလိုက်တယ်။အရင်တော့ကသူ့မှာအဖွဲ့ဝင်17ယောက်ရှိတယ်။အဲ့ဒီ17ယောက်လုံးလို့အစည်းအဝေးထိုင်ပြီးတော့မှဆုံးပြရမယ်။ဒီစစ်ဆေးတဲ့3ယောက်ကဆုံးပြခွင့်မရှိဘူး။ဒါပေမဲ့ဒီ2019ကျတော့ဒီ3ယောက်ကပဲဆုံးပြပါလို့ဆိုတဲ့ဥစ္စာမျိုးကြီးလာ
ဒါပေမဲ့ဒီ၃ယောက်ကမဆုံးဖြတ်သေးဘူးအခုတည်း၁၁ယောက်ကဆုံးဖြတ်တော့မယ်တပွဲကြီးတော့နော်ဆိုတော့ဒါလဲဘာခေါ်ပြန်ကျွန်တော်ချိန်မှာဟိုတွက်အောင်လုပ်တာမဟုတ်တွက်မတွက်စေဘူးပေါ့ဗျာနော်၃ယောက်နဲ့ဆုံးဖြတ်ရင်ပုံမြန်ပြီပေါ့အကြလာလုံးလုံးဆိုင်ပြီးတော့မှဒီစီဝေးတစ်ခါခေါ်ဒါမို့ဒီဘက်ဆိုင်ပြီးတော့မှတစ်ခါခေါ်အစီဝေးဒီ၁၁ယောက်ဆိုတော့လုပ်ကြည့်ရအောင်အဲ့အဲ့လိုဆုံးဖြတ်တဲ့ကိစ္စကိုမှမကျေနပ်ဘူးဆိုရင်ခုံမာရီအဖွဲ့ကိုတက်လို့ရပါတယ်အဲ့ခုံမာရီကောင်စီကိုတက်လို့ရပါတယ်အဲ့ခုံမာရီကောင်စီကတော့သူ့မှာပါဝါတစ်ခုရှိတယ်လူမခေါ်ဘဲနဲ့စစ်နိုင်သည်ဒါတော့ခုံမာရီကောင်စီဆိုတော့ရန်ကုန်မှာတစ်ဖွဲ့ပဲရှိတယ်ဒါပေမဲ့အဲ့ဒါရန်ကုန်ကသူ့ရဲ့ဘူမိနတ်တံမဟုတ်ဘူးသူ့ရဲ့ဘူမိနတ်တံနေပြည်တော်နေပြည်တော်မှာရှိတဲ့အဖွဲ့လိုပဲခေါ်ဝေါ်သုံးဆွဲတယ်ဒီမှာပဲအလုပ်လုပ်တယ်။ဘာလို့ဆိုဒီမှာပဲအလုပ်များတာ။ဆိုတော့အဲ့ဒီကစောစောကပြောသလိုစစ်နိုင်တယ်။လူပုဂ္ဂိုလ်တွေခေါ်စစ်နိုင်တယ်။နော်။အဲ့တော့ကျွန်တော်တို့ရှိတဲ့တလျှောက်လုံးမှာလူပုဂ္ဂိုလ်တွေမခေါ်ဘဲနဲ့စစ်တာဆိုလို့ကိုဗစ်ဖြစ်တဲ့ကာလလေးမှာနည်းနည်းလေးရှိတယ်။နောက်ပိုင်းမှာခေါ်စစ်ကြဆိုခေါ်စစ်ကြဆိုလို့ဆိုပြီးတော့ကျွန်တော်တို့ပြောဆိုဆွေးနွေးတယ်။အတော့တော့အဲ့ဒါကိုဟာဒီတိုင်းလူ့ဘာမလာပဲနဲ့စစ်လို့ရရတာတဲ့ဘာလို့သူတို့ပြပန်းခံမလဲအဲအဲ့ဒီလိုနဲ့အခုကြားတော့အခုရတိပေပါပဲစစ်ဟုတ်နောက်ဆုံးယူကတင်းတဲ့စာကိုအလုတ်သမားဘာမသိရဘူးအလုတ်သမားတဲ့ရင်အလုတ်ရှေ့ကဘာမသိရဟုတ်တယ်ဟုတ်တော့ဘယ်လိုလုပ်ပြီးတော့ဒီဆုံးပြတဲ့နေရာမှာအချက်လက်စုံအောင်ရပြီးတော့ဆုံးပြနိုင်ဟုတ်ပြန်ဒါပဲဆုံးပြတ်အခုတည်းအဲ့ဒီဟိုလူမခေါ်ဘဲနဲ့ပေါ့ဗျာအမှုတွေမခေါ်ဘဲနဲ့ဆုံးပြတ်နေဟုတ်ကဲ့ပါအဲဒီအငင်းပေါ်မှုနဲ့ပတ်သက်လို့အဲ့ဒီကဆုံးပြတ်ချက်ကအဲ့ဒီဥပရိယဆိုရင်အပိဓာပဲဟုတ်ပါဘယ်ကိုဘာသွားဘာလုံနိုင်တယ်ဆိုတာမပြောထားဘူးဒါပေမဲ့ကျွန်တော်တို့အခုခေါ်သုံးဝဲသုံးဆွဲနေတဲ့အစိမ်းဆောင်ကြီးထဲမှာတော့နိုင်ငံသားအခွင့်အရေးကိုနော်စာကြုံတော့ရှောက်နိုင်တယ်ဆိုတာရှိတယ်ဟုတ်တယ်အဲအဲ့ဒီရလွတ်တော်ရှောက်အဲ့ဒီရကျွန်တော်တို့ဆောင်ရွက်ခဲ့တော့ပဲဗျာဒါပေမဲ့အဲ့ဒါလည်းလိုခဲ့တဲ့တစ်နှစ်လောက်ကစပြီးတော့ပိတ်ထားတယ်လို့ကြားတယ်တစ်နှစ်မကတော့တက်ခွေကိုမရှိတော့ဘူးရှိတော့နော်ဘာလို့လွတ်တော်မရှိတော့လို့လဲလွတ်တော်မရှိပိတ်ထားအဲ့တော့ဒါဒီပါနော်အခုကပြောတဲ့အကြောင်းအနေနဲ့ပတ်သက်ပြီးတော့အလုပ်ထုတ်ခါရတာတွေဆိုလို့ရှိရင်သေးပြီးတော့ပေးသေးတယ်ဆိုပေးရပါပဲမပေးသေးဘူးဆိုပေးရတယ်ဟုတ်ကဲ့ပါဆရာတော့တော့ဆိုတဲ့အကြောင်းအရာတွေတော့ဆုံးနေတာပဲเนาะတော်တော်အဲ့ဒါတော့ထားလိုက်ပါတော့ဟုတ်ကဲ့ပါဆရာအဲအဲ့ဒီလိုတော့ကျွန်တော်လေးပါဘက်ကဆောင်ရွက်ပါတယ်ကျွန်တော်လည်းအတွေ့အကြုံရှိခဲ့ဟုတ်ကဲ့ပါ